mingla ba kamya tacho bo ko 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 a mya da le de shi da bo no edit pai ma pyin sia le de shi da ha le de twi mi de da mae sound dubbing lou pi de kha ja do pyin lo mya au so de ko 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 ho yin ju mya phit da ha da le do nga lou lai yin kaung da ba lo ma lo mi da ba le so alu ho naung da le de ya mi bo da mae te ja da taku a naung da myo ma phit aw chou da ba mae lo kadi pe ba aku na bo a kha kha de ya shi de sa pi do ma te kin de ya di da ba lo de ya twa pi do le la de a chein ma twi de a kha kha de a mya yi shi ka de a ra de san nyu ne pyin sin pi do de ka twa yai mae so de a chein ma twi de a kha kha de shi de da mae di te ye ne ye yai pi de a chein ma di zhe tu zhe da de ya ko bon ma la tha de သူရဲ့စေရနာပေါ့အဲ့ဒီစေရနာတွေကကိုယ်အကျိုးပေးတယ်လို့ပြောရမှာပေါ့သူတို့ကစေရနာထားပြီးကျွန်တော်တို့လုံးဝမဲ့အလုပ်တွေအကုန်လုံးကသူတို့ဘာသူတို့လုပ်သွားတယ်ပေါ့နော်အဲအလုံးရှင်းပေးတာလဲလူရှင်းပေးတာလဲသူတို့ပဲရိုက်မယ်ဆိုတော့ပြင်ဆင်ပေးတာလဲသူတို့ပဲဟိုတချို့ဟာဒီကြရင်ကျွန်တော်တို့ကတဘာဝမကြောက်ဆိုသူတို့ကတဘာဝကြောက်လာပြင်ပေးတာတို့အများသောအပြည့်စုံတော့အတ်ဒရိုက်တာလို့တောင်ခေါ်လို့ရတယ်အဲ့ဈေးသူဈေးသားတွေပေါ့နော်သူတို့တော်တော်များများကျွန်တော်ပန်ဖို့ကူညီပေးသွားတဲ့တကြောင်ဟိုအခက်အခဲမရှိတော့ဖြစ်ပါဘူးအဲ့တော့မရှိဘူးကျွန်တော်ကတော့ဒီလိုပေါ့ဟိုတမန်ဟို၄ယောက်ကိုကရိုက်တာတစ်ခုအနေနဲ့ဖွဲ့မယ်ဆိုပြီးကျွန်တော်လုပ်တဲ့အချိန်မှာဒါမဲ့တခြားလူတွေတော့တွေ့တယ်ဟိုကကိုဝဲမှာပလော့လိုလူမျိုးဥတုတ်ကြီးဆိုတာကျွန်တော်တွေ့ခဲ့တယ်ကလေးက73ယောက်ရှိပြီဒါမဲ့လင်မယားနှစ်ယောက်လုံးတစ်ချိန်လုံးဒီဈေးရောင်းတဲ့အလုပ်ပဲလုပ်နေတယ်ဒါမဲ့ကလေး73ယောက်ရာ14ကလေး73ယောက်မဟုတ်နေရောညောင်ရောင်းတာ तू อ่ะအဲ့တော့ဘယ်မှာလဲဆိုတော့သူတို့ရဲ့တာယာရဲ့ဟန်နီမူခီးစီကကုန်ကားအောက်လို့သူတို့ကပြောတယ်အဲ့အဲ့ဟာလေးလည်းရတယ်ပေါ့နော်အဲ့လိုအကြောင်းအရာလေးတွေပေါ့ပြီးတော့အဲ့လိုအိမ်သားမရေချိုးပြီးတော့မှတနခါလူပြီးရုပ်ရှင်ရုပ်ရှင်အောင်မှတကယ်လဲအဲ့နာအခုဆိုတီတာရုပ်ရှင်အောင်မှမရှိတော့ဘူးတဲ့အရင်တော့ကတီတာရုပ်ရှင်အောင်တော့မှသူတို့ကရုပ်ရှင်ကြည့်တယ်ပေါ့အခုဆိုရင်တော့သူတို့ကဘယ်မှာလာကြည့်တယ်ဆိုတော့ပါရမီစိန်ကေရမှာလာကြည့်ရတယ်ရုပ်ရှင်အောင်နဲ့ဝင်ပြီးသွားလို့ရှင်အိတ်လိုက်တယ်အဲ့ဒါကသူတို့တော့ကစိန်ပဲ3000ပေးပြီးအိတ်ရတယ်ပေါ့အဲ့အလိုဟာမျိုးလေးတွေပေါ့အဲ့ရအကြောင်းအရာလေးတွေရတာဟာလေးလည်းဒီစားထမ်းမှာအလိုထည့်ထားတာဟိုကွာဟိုဝန်ထမ်းမြန်မာနေရကွာဟိုကို့ဘရညွှန်မိုးလေโอเคเฮ้ยวินดามียาဆိုတာလေအမိုက်ပုံပေးနာဈေးညာကိုပြောတာဟေးအဲ့ကြရင်တော့ up to date ပို့ဖြစ်မှာပေါ့လက်ဆက်မှာပေါ့အခုတော့နည်းနည်းလေးဟောင်းနှမ်းသွားတယ်ပေါ့ဒါပေမဲ့လည်းအခုပြိတ္တနဲ့ပြန်ကြည့်တဲ့အခါကျတော့ဒီနေ့ဆိုလည်းအဲ့ဈေးရပြိတ္တတွေကျွန်တော်တို့ဖိတ်ထားတာလေအဲသူတို့ကိုယ်တိုင်လာကြည့်တော့ဟိုလက်ခောက်တွေပါမှုတ်ပြီးကြည့်တာတွေပါလည်းတွေ့ရတာပေါ့နော်အဲ့တော့မစိုးပါဘူးကျင်တတ်ပါဒီလိုပဲမြင်ပါတယ်မပြောတော့ပါဘူးပြောရင်အခုတော့မှမြို့ပြင်မို့ရွာပြင်မို့ဟိုမြို့ပြင်တော့ရောက်နေပြီဆိုတော့ပြောလိုက်ရင်တော့တခါတည်းတိုင်းပြည်အပြင်ဘက်ပါရောက်သွားနိုင်တယ်အဲ့တော့ကျွန်တော်တခုတိလိုက်တာကအဲလက်ရှိကျွန်တော်တို့ရုပ်ရှင်လောကကြီးပေါ်မှာအမှန်တရားကိုဘာမှပြောလို့မရဘူးဆိုတာသိထားလိုက်တယ်အမှန်တရားကိုပြောရင်ရွာပြင်ရောက်မယ်ဆိုတာကိုသိထားတယ် follow လိုက်ရင်တော့မင်းဒီလောကမှာရှေ့ရှက်ဆက်ပြီးစင်တန်လို့ရမယ်ဆိုတာကိုတော့သိထားလိုက်ကျွန်တော်ကတော့ကျွန်တော်အခြေခံလူတာကျွန်တော်မှအမှန်ကန်ပရိသတ်လို့ပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီပရိသတ်ကကျွန်တော်ကိုယ်တိုင်ကအခြေခံလူတန်းစားဆိုတော့ကျွန်တော်ဒီပရိသတ်တို့ကိုပဲမျော်မှန်းပြီးရိုက်ထားတာဆိုတော့ဒီပရိသတ်ကြည့်ပြီးတော့ခြိုက်သွားမယ်လို့တော့မျော်လင့်မိတာပေါ့နော်တန်တာတော့ဘုရားသခင်ရဲ့ကျေးဇူးပဲသူတို့တွေကအဆက်မရှိဆွေမရှိမျိုးမရှိအိုးမရှိအိမ်မရှိဉာဏ်ချပူလီလေးတွေဖြစ်ပေမဲ့ဒုသမှုကအဖြစ်ရှိကျွန်တော်တော့ကျွန်တော်မှကျွန်တော်ကားရရတော့အကယ်ဒမီဘောင်မဝင်းတဲ့ကားတွေများတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ကအကယ်ဒမီအယုတ်ရအောင်အိုက်တင်လောက်ထားတာတွေပါလေမရှိဘူးလေကျွန်တော်ကအုံတိုင်းတိုင်းများတဲ့ခါကျတော့ဟိုအဲ့လိုစိတ်ပြီးဒစိမ့်စိမ့်ကြည့်လောက်အောင်အိုက်တင်တွေအရန်လောက်ထားလောက်ဟိုဇက်ကားမရှိဘူးလေအဲ့ဒါကြောင့်ကျွန်တော်ကားရရတော့ကျွန်တော်တိတ်မမျော်မိဘူးတချို့ကားတွေကကျွန်တော် only drama ရိုက်တာဗတိဇက်ဆိုပါဒါ only drama ပဲဒါဖြစ်ပေါ်လာတဲ့ဈေးတစ်ခုဟာဟိုပါပဲကျွန်တော်ကဘာလဲဆိုတော့ကိုကန်ပေါ့လေကန်လို့ပဲပြောရမှာပေါ့ကိုနဲ့အဲကိုနဲ့ရုပ်ရှင်နဲ့တွဲမြင်လိုက်ရင် copy လို့ပဲမြင်တာဘာဖြစ်လို့ဆိုတော့ကျွန်တော်ဟိုကကလားဖြစ်နေတဲ့အတွက်ကြောင့် copy လို့မြင်တာပေါ့နော်အဲ့တဘောပါကျွန်တော်ရိုက်ခဲ့တဲ့အုံကျွန်းတွေလည်းအများကြီးရှိတာပဲဒါပေမဲ့ဘယ်သူမှအုံကျွန်းလို့မမြင်ဘူးလေအဖြူရိုက်ရင်တော့အုံကျွန်းပေါ့အမဲရိုက်ရင်တော့ copy ပေါ့ကဲဒါပါဒါပေမဲ့ကျုပ်တို့ပြန်ချာကူလီရဲ့စိတ်သက်ခင်ဗျာဇုံးမပြီးဘူးဟာကပြန်လာကဲ